ကျွန်တော်မျိုးတွေဒီနေ့ကျွန်တော်ကားလေးတွားကြည့်ပြရပါတော့သူကပေါင်းစီရဟန်း၄နေရဲ့တဲ့မောင်းလို့ရှိရင်အဆင်မပြေဘူးအဲ့တော့ကျွန်တော်တွားကြည့်လိုက်အချိန်မှာစီစီယူနေမှာအဲ့လေးကျွန်တော်ပြပြင်ပေးခဲ့ပြဒီနေ့မနက်ပိုင်းတော့နော်